အားလုံးပဲမင်္ဂလာပါရှင် KMNI X ရဲ့ knowledge sharing အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှာပြပြပေးသွားမယ့် knowledge sharing အကြောင်းအရာကတော့အားလုံးနဲ့ရင်းနှီးပြီးသားဖြစ်တဲ့ time management ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒါဆိုရင်ညီမနဲ့တူတူအခုပဲ time management အကြောင်းကိုလေ့လာလိုက်ကြရအောင်နော်လူငယ်လူကြီးတိုင်းအတွက်မရှိမဖြစ်အလေးကျင့်လုပ်တဲ့အရာကတော့အချိန်ကိုအကျိုးရှိရှိအသုံးချခြင်းပဲဖြစ်ပါတယ်။အချိန်နဲ့ဒီကလူကိုမဆောင်ဆိုတဲ့စကားပုံတိုင်းမိမိတို့ရဲ့ရရှိတဲ့အချိန်တွေကိုမိမိတို့ကအကျိုးရှိရှိအသုံးချရမှာဖြစ်ပါတယ်ရှင်။ဒါကြောင့်အချိန်ဒီယတနာလို့ကိုရှေးစာဆိုတွေကတင်စားခေါ်ခဲ့ကြတာလည်းဖြစ်ပါတယ်။အချိန်ကိုထိထိရောက်စီမံခန့်ခွဲနိုင်ခြင်းဟာလုပ်ငန်းခွင်မှာတာမကမိမိတို့ရဲ့ကိုယ်ပိုင်ဘဝမှာအောင်မြင်မှုတွေအတွက်အဓိကအရေးပါတဲ့အခန်းကဏ္ဍကနေလည်းရှိနေပါတယ်။ဒါကြောင့်အချိန်ကိုထိရောက်စွာစီမံခြင်းကအောင်မြင်မှုရရှိစေမယ့်အဓိကအကြောင်းရင်းမြစ်ပဲဖြစ်ပါတယ်ရှင်။အချိန်မှန်လေးအောင်မြင်မယ်ဆိုတဲ့စကားပုံအတိုင်းဒီနေ့ knowledge sharing အစီအစဉ်လေးကို time management ရဲ့အရေးပါတဲ့နေရာကနေစတင်ပြီးတော့လေ့လာလိုက်ကြရအောင်နော်။ဟုတ်ကဲ့ပါဒါဆိုရင်ကျမနဲ့အတူတူအခုပဲ time management ကိုလေ့လာလိုက်ကြရအောင်ဒီနေ့မှာပြောပြပေးသွားမယ်ခေါင်းစဉ်တွေကတော့ time management ရဲ့အခန်းကဏ္ဍtime management ကို plan ချပြီးလှုပ်ဆောင်တဲ့အရာများ time management ကောင်းတယ်လို့ပြောရဆိုရင် workplace နဲ့ personal life မှာဆက်ဆက်မှုဖြစ်စေတဲ့အကြောင်းအရာတွေ time management ရဲ့မှာအရေးပါတဲ့အချက်တွေနောက်ဆုံးမှာတော့ time management ကို improvement ဖြစ်စေတဲ့အချက်တွေကိုအဓိကထားပြီးတော့ပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်ပထမဆုံးတစ်ခုအနေနဲ့အချိန်နဲ့ဒီကလူကိုမဆောင်ဆိုတဲ့စကားပုံအတိုင်းမိမိတို့ရဲ့ရရှိတဲ့အချိန်တွေကိုမိမိတို့ကအကျိုးရှိရှိအသုံးချရမှာပဲဖြစ်ပါတယ်အချိန်ကယရနာလို့ကိုရှိစာဆိုတွေကတင်စားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အချိန်ကိုထိထိရောက်စီမံခန့်ခွဲနိုင်ခြင်းရလုပ်ငန်းတွင်မှာတာမကမိမိတို့ရဲ့ကိုယ်ပိုင်ဖြတ်သန်းမှုနဲ့အောင်မြင်မှုအတွက်ကလည်းအဓိကအရေးပါဆုံးဖြစ်ပါတယ်။အချိန်ကိုထိရောက်စွာစီမံနိုင်ခြင်းကအောင်မြင်မှုရရှိစေမယ့်အဓိကအကြောင်းရင်းမြစ်လည်းဖြစ်ပါတယ်။ဒါကြောင့်အချိန်မှန်လင်အောင်မြင်မယ်ဆိုတဲ့စကားပုံအတိုင်းဒီနေ့ရဲ့ knowledge sharing ကိုစတင်လိုက်ချင်ပါတယ်ရှင်။ဒုတိယတစ်ခုအနေနဲ့လူငယ်လူကြီးတိုင်းအတွက်မရှိမဖြစ်အလေးအကျင့်လုပ်တဲ့အရာကတော့အချိန်ကိုအကျိုးရှိရှိအသုံးချခြင်းပဲဖြစ်ပါတယ်။အချိန်ကိုထိထိရောက်ရောက်စီမံနိုင်ခွင့်ကြလေလုပ်ငန်းခွင်အတွက်သာမကမိမိတို့ရဲ့ကိုယ်ပိုင်ဘဝဖြတ်သန်းမှုနဲ့အောင်မြင်မှုအတွက်လည်းအဓိကအရေးပါဆုံးအခန်းကဏ္ဍမှာရှိနေတာပဲဖြစ်ပါတယ်ရှင်။နောက်တစ်ခုအနေနဲ့ကတော့ time management ကို plan ချပြီးလှုပ်ဆောင်မယ်ဆိုရင်ကောင်းတဲ့အချက်တွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။မိမိတို့ရဲ့လုပ်ငန်းတွေပို့ပြီးတော့အောင်မြင်တိုးတက်လာမယ်ဒုတိယအနေနဲ့မိမိတို့ရဲ့နေ့စဉ်ဘဝကိုစနစ်တကျနဲ့အောင်မြင်အောင်ထိန်းညှိနိုင်မယ်ဘဝရဲ့နေ့စဉ်အချိန်တွေကိုအစမ်းထက်အောင်အသုံးချနိုင်မှာပဲဖြစ်ပါတယ်ရှင်ဒါ့အပြင်မိမိတို့ရဲ့အချိန်တွေကို workplace မှာအကောင်းဆုံးဖြစ်ဖို့အတွက်ဒီနေ့မှာပြောပြပေးသွားမှာပဲဖြစ်ပါတယ်လုပ်ငန်းဆောင်ဝင်တွေကိုအချိန်မီပြီးမြောက်စေပြီးတော့ထိရောက်စွာမြင့်တင်နိုင်တဲ့အပြင်ရလဒ်တွေကိုလည်းတိုးတက်လာစေနိုင်ပါတယ်။အချိန်ကိုအစီအစဉ်အတိုင်းဆောင်ရွက်နိုင်တဲ့အခါစိတ်ပူစူးမှုတွေကိုလည်းလျော့နေစေနိုင်ပါတယ်။မိမိတို့ရဲ့လုပ်ငန်းခွင်မှာ time management ရဲ့အရေးပါတဲ့အချက်တွေကတော့လုပ်ငန်းဆောင်ဝင်တွေကိုအချိန်မီပြီးမြောက်စေပြီးတော့ထိရောက်စွာမြင့်တင်နိုင်တဲ့အပြင်ရလဒ်တွေကိုလည်းတိုးတက်လာစေမှာပဲဖြစ်ပါတယ်။အချိန်တိုင်းကိုအစီအစဉ်အတိုင်းလှုပ်ဆောင်နိုင်တဲ့အခါမှာစိတ်ပီစီမှုတွေကိုလည်းလျော့နေစေနိုင်ပါတယ်။အချိန်တိတိကျကျစီမံတဲ့အခါအလုံးနဲ့အရေးအသွေးပြေဝမှုတွေကိုရရှိစေနိုင်မှာပဲဖြစ်ပါတယ်။နောက်တစ်ခုကတော့ကိုယ်ပိုင်ဘဝမှာ time management ရဲ့အရေးပါတဲ့အချက်တွေကတော့အရေးကြီးဆုံးမိမိလုပ်ရမယ့်ကိစ္စတွေကိုသိရှိပြီးတော့ဦးစားပေးသတ်မှတ်လှုပ်ဆောင်နိုင်ခြင်းကိုလည်းဆောင်ရွက်ပေးဖို့အရေးကြီးပါတယ်။မိမိတို့ရည်မှန်းချက်တွေကိုအချိန်မီသိရှိပြီးဖြည့်ဆည်းနိုင်ပါတယ်။အလုပ်မိသားစုကျန်းမာရေးစသည်ဖြင့်အချိန်တွေကိုဟန်ချက်ညီစွာခွဲဝေပေးဖို့လည်းအရေးကြီးပါတယ်။ဒါဆို time management လုပ်တဲ့အတွက်အရေးပါတဲ့အချက်တွေကိုသိရှိပြီးသွားပြီဆိုရင်ပုံမကောင်းမွန်ပြုလုပ်နိုင်မဲ့အချက်တွေလည်းရှိပါသေးတယ်။ဒါအပြင် time management ကောင်းတာဖြစ်တဲ့အတွက်ကြောင့်မိမိတို့ရဲ့ဘဝမှာအောင်မြင်မှုများစွာကိုလည်းဖန်တီးနိုင်မှာပဲဖြစ်ပါတယ်။ time management ကိုအကျိုးရှိရှိအသုံးချနိုင်တယ်လို့ပြောရဆိုရင်တော့မိမိတို့ရဲ့ confidence တွေကပို့ပြီးတော့မြင့်မားလာနိုင်မှာပဲဖြစ်ပါတယ်။ဒါအပြင်မိမိတို့ရဲ့လုပ်ငန်းခွင်မှာဆိုရင်လည်းအလုပ်တွေကပုံမပြီးမြောက်မှာဖြစ်ပါတယ်ရှင်။နောက်ဆုံးတစ်ချက်အနေနဲ့ကတော့ time management လုပ်တဲ့အခါမှာအရေးပါတဲ့အချက်တွေကိုသိပြီးပြီဖြစ်တဲ့အတွက်ကြောင့်ပုံမကောင်းအောင်ပြုလုပ်နိုင်မယ့်အချက်တွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်။ထပ်မအောင်ဆုံးတစ်ခုအနေနဲ့ to do list ရေးဖို့အရေးကြီးပါတယ်။မိမိတို့ရဲ့လှုပ်ဆောင်ရမယ့်ပုံစံတွေကိုစိတ်ရင်းပြုစုထားခြင်းအပြင်တစ်ခုပြီးဆုံးတိုင်းတစ်ခုမိမိတို့ကသိရှိနိုင်မှာပဲဖြစ်ပါတယ်။ဒုတိယတစ်ခုအနေနဲ့ကတော့ဦးစားပေးမှုကိုသတ်မှတ်ရမှာပဲဖြစ်ပါတယ်။အရေးကြီးတာတွေကိုပထမဦးဆုံး
ပြီးအောင်ပြုလုပ်ခြင်းအဖြစ်လေမိမိတို့ရဲ့အလုပ်တွေကိုပုံမမြန်ဆန်လာမှာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့အချိန်ကိုသတ်မှတ်ထားခြင်းပဲဖြစ်ပါတယ်။တဦးတစ်ခုချင်းစီကိုသတ်မှတ်ထားခြင်းအဖြစ်အချိန်တိုအတွင်းမှာမိမိတို့ရဲ့လုပ်ငန်းခွင်ကပြီးမြောက်မှာပဲဖြစ်ပါတယ်။ဒါကြောင့်အဓိကကတော့ time management က improvement ဖြစ်ဖို့အတွက်ပထမဆုံးတစ်ချက်အနေနဲ့မိမိတို့ဒီ to-do list ရေးဖို့လိုပါတယ်။ဒုတိယတစ်ခုအနေနဲ့ဦးစားပေးမှုကိုသတ်မှတ်ပါ။တတိယတစ်ခုအနေနဲ့ကတော့ရည်မှန်းချက်ထားပါ။အချိန်ဖြုံးခြင်းကိုရှောင်ပါ။နောက်ဆုံးတစ်ခုကတော့နားချိန်ကိုထည့်သွင်းပါ။ဒါတွေကိုလှုပ်ဆောင်ခြင်းအဖြစ်မိမိတို့ရဲ့ time management skill ဒီတိုးတက်လာမှာဖြစ်ပြီးတော့မိမိတို့ရဲ့ life balance ဒီညီမျှလာမှာပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါနောက်နေ့မှလည်းအခုလိုမျိုးအကျိုးရှိစေမယ့် knowledge sharing အကြောင်းအရာတွေကို KMA-X ကနေပြီးတော့ထပ်မံတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ရှင်။အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ရှင်။